အားလုံးမင်္ဂလာပါဒီတစ်ခါပြောပြသွားပေးမယ်အကြောင်းလေးကဆရာကြီးပီမိုးနေရေးသားခဲ့တော့ယောက်ျားမှန်ဆိုတဲ့ဝတ္ထုတိုလေးတစ်ခုပဲဖြစ်ပါတယ်ဒီဝတ္ထုတိုလေးကနေယောက်ျားစစ်မှန်ဆိုတာဘယ်လိုလူမျိုးလဲဆိုတာကိုတွေ့မြင်ကြရမှာဖြစ်လို့အဆုံးထိနားဆင်လိုက်ကြအောင်နော်မိဘညီကိုမောင်မတတမီမီတော့ကင်းတငယ်ချင်းများကိုလည်းဘ ഹു တုတတဲ့စုံတစ်ခုရရှိဖို့ရတိုက်ရင်ရှင်းလုပ်ပြီးမျှဝေကြရအောင်နော် Facebook policy ကြောင့်ကျွန်တော်ရဲ့ Facebook post ရှိဗီဒီယိုများကြည့်ရှုလို့အစမပြေဖြစ်ခဲ့ပါကပုံမြင်လေးတွေကိုပုံမနားဆင်လို့ရအောင်ကျွန်တော်ရဲ့ YouTube channel မှာတပါးနဲ့တင်ထားပေးတာမို့လို့ please start YouTube channel ကို subscribe လုပ်ထားကြပါနော်ကဲစားလိုက်ကြရအောင်ဘာထွန်းဒီဂျိုင်ယာမီယာဖြစ်နေလေဤစင်နာဤခန့်အချိန်မို့လာလည်းမရှိလမ်းမှာမဲမောင်နေတယ်ဤမော်တော်ကားမှာဘယ်လိုလုပ်ရမှမရချောလို့လည်းမတွားကျန်းလို့လည်းမလုပ်အတင်းဇွဲလို့ရနေလေဤအခြားမော်တော်ကားတွားလာတို့ကိုမျောတော်လဲရရန်ခေါ်ရမရတဟုန်တဲ့တွားတော့ဘတ်ကားစီမှာတပါအခြားဘယ်ကားမှမပေါ်လားအင်းစိန်နဲ့မော်ဘီစကြမှာလမ်းနိုင်ဇွဲလို့နေတော့ကားပေါ်တွင်အေးရတော့မလို့ဖြည့်ပိတ်နေလေဤနောက်ဆုံးစိတ်ကိုလုံးလုံးကြီးလျှော့ပြီးအနီးနားကိုကြည့်လိုက်ရာမဲမောင်သောခြံတစ်ခုတွင်းမှမိအောင်ကလေးကိုမြင်ရသဖြင့်ဘာထွန်းဝင်၍တွားမိ၏တင်းငယ်သောအင်္ဂလိပ်အနီးသို့ရောက်သောအခါခွေးကြီးစမ်းပါခမညာဟုဘာထွန်းအော်လေလေအိမ်အောက်ထက်မှဆွဲမိအိမ်ကိုကင်လျက်ဘဲသူလဲခွေးတော့မရှိပါဘူးဟုပြော၍ထွက်လာသောသူသည်ဆွဲမိအိမ်ကိုမြောက်၍ဘာထွန်းကိုကြည့်လေ၏ဆွဲမိအိမ်မီးအောင်တွင်အလွန်လာသောမျက်နှာကလေးကိုဘာထွန်းမြင်ရလေလျင်ဘာထွန်း၏ရင်ထဲ၌ဘာလိုဖြစ်သွားလေ၏ဘာထွန်းသည်အားတင်ပြီးမနီးမဝေး၌ရက်ကားပီဘက်ကကားနဲ့လာတာအခုကားပြက်နေတာနဲ့ဝင်လာတာပဲဘယ်နဲ့လို့ရမလဲမသိဘူးဗျာဒီနားမှာဒီအိတ်တစ်ခုပဲတွေးလို့ပါဒါနဲ့ရှင်ကဗမာထားခဲ့တာလေတယောက်ထဲလားဟုမိမပြိုလေးကမေးလိုက်ရဘာထွန်းကလည်းဟုတ်ကဲ့တယောက်ထဲပါပဲဒီညတော့ကြွားကြနေတာပါပဲဗျာဟုဆိုလေသည်မိမပြိုတီတစ်စက္ကန့်မြဆိုင်ပြီးဒီလိုဖြင့်ဘယ်နဲ့လုံးမလဲမိယာဘာထွန်းလဲမချန်တဲ့အောင်ရှိတာပဲတညဒီမှာတဲခိုရရင်ဂျေစုရန်တဲ့မှာပဲခမရဟုဖြေခဲ့ရမိမပြိုတီတဖန်စဉ်းစားပြီးဒီလိုဖြင့်ကျမဟိုတင်းကျမယောက်ျားကိုတွားမေးလိုက်အောင်မယ်ဟုပြောပြီးအိမ်ပေါ်သို့တဲ၍တွားလေ၏အင်္ဂလိပ်မှာဒုတိယတာမြင်သောဇလီတက်အိမ်မကလေးနဲ့တူလေ၏အတန်ကြာလျင်စီရီလာပြီးကျမဟိုတင်းယောက်ျားကတဲခုနိုင်ပါတယ်လို့ပြောတယ်ဒါထက်ရှင်ကဘယ်နဲ့လို့မလဲဟုမေးလိုက်ရကားကတော့အော့စတင်ကားလေးပါတွေးရရပါတယ်ဟုဘာထုံးကပြောလေသည်ဘယ်မှာလဲဟုမေးပြီးမိမပြိုသည်ထွေး၍လာလေ၏ဘာထွန်းသည်မိမပြို၏ဖော်ရွေပုံကိုမြင်သဖြင့်အားတက်က၎င်း၏လက်ကမိအိမ်ကိုတောင်းယူပြီးကားရှိရာရဲ့သို့တွားလေရာမိမပြိုလဲလိုက်ပါ၍တွားလေ၏ဘာထွန်းကအာနာကြောင့်မိမိဒုက္ခလာ၍ပေးကြောင်းပြောလေ၏မိမပြိုကကိစ္စမရှိပါဘူးကျမယောက်ျားကလူမမာတွတ်ချဘာရကိုင်းနေလို့မထားနိုင်ဘူးလေဒါမှမဟုတ်ရင်တူလာပြီးကူညီပါရဲ့ဟုပြောလေ၏မချမီဘာထွန်းသည်ကားကိုတွေးလာလေ၏မိမပြိုကလမ်းပြလေ၏အိမ်တို့ရောက်သောအခါမိမပြိုကရှင်စားတော့ပြီးပြီလားဘာထွန်းကလည်းရန်ကုန်ရောက်မှစားမယ်လို့အောင်းမေပြီးဘာမှမယူလာခဲ့ဘူးကွယ်အဆူအခက်တက်မယ်အဲ့တဲ့ရီလာမယ်ဆိုလို့ချက်ပြုတ်ထားတာလာလဲမလာကြဘူးထိုင်မာဟုမိမပြိုလေးကကုပစ်ကိုပြလေ၏မိအိမ်ကိုကုပစ်ပေါ်၌ထားခဲ့ပြီးမိမပြိုသည်ပေါ်ပါလီမြန်သောတမင်မလေးပမာလုံးပြေတော်ငရံကိုကလေးနဲ့အိမ်ပေါ်သို့တက်သွားလေ၏မချမီကုပစ်ပေါ်၌စားစရာတွေတင်ပြီးဖြစ်လေ၏ဘာထွန်းသည်ချက်ပြုတ်ထားသည်ဆိုသောအစားအစာတို့ကိုမြင်သောအခါအော်တွေးတော်၍နေလေ၏မိမပြိုမှာအသက်20ကျော်ခန့်ရှိ၍တော့တူမနဲ့မတူလွန်စွာတာနာတီမှာတာလွန်အော်ပွဲဖြစ်၍နေလေ၏အစားအစာများမှာပေါင်မုံနဲ့ဘူးထဲမှထွက်လာသောအသားဝက်ဥချောင်းငါတစ်တာဆော့စ်ပလင်းနဲ့ဆုံခရင်စသည်များဖြစ်ကြလေ၏ဘာထွန်းသည်မိမြန်ချင်းမပြုတ်ပဲမိမပြိုကိုတေးစုတက်သောအမူအရာနဲ့မကြကြည်ရဲ့စားတောက်လေ၏မိမပြိုသည်ကအပမပင်ထိုင်လျက်စားပါအမနာပါနဲ့စားတာတောက်တာဟာရှက်စရာမဟုတ်ပါဘူးဒါနဲ့ဘာထွန်းကလည်းမရှက်တတ်ပါဘူးဗျာကျုပ်စားပြီးဆိုရင်အင်မတန်ပါစတဲ့ရနာအစားကောင်းကြိုက်တက်တာနဲ့အခုစားရတဲ့အစာကိုကြည့်အပြူရှာကညာတွေ့ဆိုတာကြားနေတာပါဗျာဒါထက်မဟိုတင်းရဲ့ယောက်ျားရောမမနေတာဘလောက်ကြပလဲနော်
နာမည်ကရောဘသူပါလဲဟူအထုံးကမေးလေ၏အော်ဟုတ်ကိုပါစောလို့ခေါ်ပါတယ်လဲတာ3လလောက်ရှိပါပြီဒါထက်ထမင်းတော့မရှိတော့ဘူးနော်တင်းနေမှာဗလားနော်ဟင်းတွေပဲကျမအစင်တစ်ပြင်ထားတာထမင်းတော့အဲ့တဲ့လာမှာပဲချက်တန်လဲချက်မဲဟုစိတ်ကူးခဲ့တာလို့မိမပြုတ်ကလေးကဆိုလျာဘာထုံးကလည်းတင်းနေမှာတဲ့ပေါင်မိုးကလက်လက်ဆက်ဆက်ပဲနော်ဟုတ်တယ်ဒီကနေ့ပဲကျမလည်းရန်ကုန်ကဘတ်စကားကြုံလာနဲ့ပြန်လာလို့ဝယ်ခဲ့တာအခုအဲ့တဲ့မလာတာနဲ့ရှေရောက်လာတာအခန့်တင်ပဲအော်ဟုတ်လားအဲ့ဆိုနှက်ဖြန်လာကြမယ်ထင်ပါရဲ့နှက်ဖြန်တော့မလာနိုင်ကြတော့ဘူးကြောင်းဖွင့်ပြီလေအော်ဒီလိုဖြစ်ကျုပ်ကူတူပေါ့နော်ဟုပြောပြီး၎င်း၏ယောက်ျားကူပါစောဆူသူကိုတွေးကတနာသလိုဖြီးပိတ်နေလေ၏စိတ်ငြိမ်တဲ့နေရာပဲလူမမာတော့အင်မတန်အားငယ်ရှာလိမ့်မယ်ဒါနဲ့နှစ်ယောက်ထဲပဲလားနော်ဟုတ်အခုတော့နှစ်ယောက်ထဲပါပဲခိုင်းတဲ့တငယ်လေးနဲ့တငယ်မလေးကကြွားပြန်သွားကြတယ်ဒါထက်ရှင်ဒီကုပြစ်မှာအိပ်ရမယ်နော်ရှင်ကားကိုလည်းစောင့်ရင်ဟုပြောရင်နေရာကိုပြင်လေ၏မကြမီဘာထွတ်တွက်အိပ်ရမှာအပြူလေးများအိပ်ရလို့လွန်စွာတိုက်ရှင်လာပါတီကိုတွေးရှိရလေ၏အိပ်ရမှာဂုံးမွေရပပပြပြော့ကလေးဖြစ်ရအောက်ဖက်၌ဖျောင်းပစိုးတစ်ထက်ကော်စောတစ်ထက်ကိုတွေးရှိရလေ၏အိပ်ရခင်မှာဖြူစင်ရိတ်ဇာနာတက်ထားသည့်အပြင်မွေးကြိုင်သောပေါင်နာနဲ့ကိုရလေရာဘာထွန်းကဧည့်သည်များအတွက်အသင့်ထားတဲ့အိယာထင်ပါရဲ့ဟုမေးလေ၏ဟုတ်ပါတယ်အခုတော့ရှင်းဖို့လိုကြနေတာပဲဟုပြုံး၍ပြန်ပြောလေ၏နှစ်ယောက်သားထိုင်ရဲ့အတန်ကြာစွာစကားပြော၍နေကြပြီးနောက်မိမပြူတီအိမ်ပေါ်သို့တက်၍တွားလေ၏ဘာထွန်းသည်မွေးကြိုင်သောအိယာပေါ်၌လဲကထွေရများစွာတို့ကိုတွေးလေ၏လူမဟုတ်ပါမလားကြက်အင်ကူများရောက်လေသလားဒီမိမပြူဟာလူသားစားချက်များဖြစ်ငါကိုတော့စားတော့မှာပဲဒါပေမဲ့လူပဲထင်ပါရဲ့ဒါနဲ့ဥစ္စာဆောင်များလားဥစ္စာဆောင်တီလူချွတ်ချွန်လှလှကလေးနဲ့မိတ်ဆွေဖြစ်ရရင်ကောတာပဲစသဖြင့်တွေးတော်ပြီးဟေတုပစ္စည်းရောအရီမရာပစ္စည်းရောစသဖြင့်ရေရွတ်နေလေ၏မတော်တဆချက်ဖြစ်လျင်ဒီကာထာကိုရွတ်ချင်းဖြင့်ပပျောက်စေနိုင်ကြောင်းကိုကြားဖူးလေ၏ဤသူရွရဲ့ချက်ဖြစ်လျင်ဒီကာထာကိုရွတ်သည့်အခါအဆောက်အုံရောဘာရောအကုန်ပြက်စီးပြောက်ွယ်ရလေဟုကြားရဖို့ဒီတိုင်ပျောက်များပျောက်လေမလားပျောက်ရလေမိမိမှာတင်ချိုင်တုတ်တန်တစ်ခုခုပေါ်မှာအိလျက်တာနေရမှာပါပဲစားတဲ့ဖြစ်တွေးတော့ကအိမ်တိုင်များကိုတေချာစွာကြည့်လေရင်အိမ်တိုင်များမှာလှုပ်ရှားရင်းရန်ကတတိုင်မှနှစ်တိုင်ဖြစ်ပြီးပျောက်တော့မလို့ဖြစ်လေ၏မျက်လုံးများကိုလက်နဲ့ပုတ်ကတေချာစွာတတိနဲ့ကြည့်ကမှမပျောက်ပဲနေသည်ကိုတွေးရလျင်ကြက်တော်မဟုတ်တော့ဘူးဥစ္စာဆောင်ဖြစ်လိမ့်မယ်ထင်ပါရဲ့ဥစ္စာဆောင်ဖြစ်ရလဲငါအိတ်တဲ့ခါအပားမှာလာရွေးအိတ်လေမလားငါဝိညာဉ်ကိုနှုတ်ပြီးဥစ္စာဆောင်အလုပ်ခိုင်းလေမလားဥစ္စာဆောင်ဇော်ကြီးများဟာလူမိုက်များနဲ့တွေ့တတ်တယ်တော့ပြောတာပဲငါလိုဟန်ဟန်ပန်ပန်လူမျိုးနဲ့တော့တွေ့ယူမရှိပါတကားဟူ၍လဲတွေးပြလေ၏ဒိုခိုက်တွင်အင်္ဂလိပ်စင်းနဲ့များလိုအနက်ရလီယာအိကနတစေပဲပကြမီကတေတာမှုအစင်းနဲ့ပေးတာပဲအော်ဒါနဲ့သူ့ယောက်ျားကလူမမဆူပါလားအစေးရီဝါရီရှိမှာပေါ့အင်္ဂလိပ်စင်းနဲ့ပဲသူတို့နေပုံစားပုံကလည်းပိုးဆန်ပုံရတာပဲစသဖြင့်အမျိုးမျိုးတွေးလေ၏ဤတို့တွေးရင်မိကနေအိပ်ပျော်သွားသလိုဖြစ်ပြီးလိုက်၍နိုးလေ၏ချိလိုက်ရာတချံလုံးနင်းထိန်လျက်လေးတန်းလိုကြားရလေ၏ဘာများဖြစ်ပါလိမ့်ပစီ$6တရေမီလားငါနေရဟာတင်းချိုင်ကုန်များဖြစ်မလားဟုတေချာစွာကြည့်လေရာနောက်ဖိငပြောပေများ၏အရွက်ကြီးသည်မီးအောင်တွင်လှုပ်ရှား၍နေကြသည်ကိုမြင်ရလေ၏ဟာကောက်ယူပုံမီးလောင်နေတာပါလားဟိုက်အိမ်နဲ့ကက်လို့ကူတော့မှာပဲဟာကူပြီဟဲဒုက္ခပဲမီးဟုအော်ခိုက်တွင်အိမ်နောက်ဖိနေရများမှမီးကူသောအတန်နှင့်အယောင်ကိုကြားရမြင်ရ၍မီးဟုအော်လေ၏ဤသို့အော်ရင်ဒူမမာကိုတရိယသည်ဖြင့်ဟာဒုက္ခပဲတွချပါရတဲ့ပြီးနိုင်မှာမဟုတ်ဘူးဟုအောက်မေ့ပြီးအိမ်ပေါ်သို့ပြေးတက်လျာသပင်ဖိုးယူဖားရနဲ့တရေတစ်တာတစ်ခုကိုဆွဲလျက်ပြေးစည်းဝင်လာတော့မိမပြူကိုလေကားပေါ်တွင်ရင်ဆိုင်တွေ့လျာစင်မင်းယောက်ျားအတွက်မပူနဲ့ဟုပြောပြီးအိမ်ပေါ်ပြေးရတက်လေ၏မိမပြူကကိစ္စမရှိဘူးမတက်နဲ့မိရဲကိုဆွဲကုန်ပြီးရှင်မတက်နဲ့ဟုပြောကဘာထွန်းဤလက်ကိုဆွဲလေ၏မင်းယောက်ျားတွချပါရကိစ္စမရှိဘူးစင်ပါရှင်မတက်နဲ့မရဘူးအိုးဒီကောင်မဘယ်နဲ့ကောင်မလဲလင်တယောက်လုံးကိုပစ်ပြီးဟုပြောကအတင်းရုံးရိတ်တက်မိပြုတ်လျာ
မိမပြိုကတစုံတရာကိုပြောရင်ဘာထုံးကိုတင်းဆွဲလေ၏ဘာထုံးသည်ပြောသောစကားများကိုမကြားရပဲပြေးတက်ရာအိမ်ပေါ်သို့ရောက်လေ၏မိသက်လေတန်တို့မှာတဟိုးဟိုးမီရအခြားဘာတန်မြမကြားရချေမိမပြိုကအော်လျက်ခေါ်လက်သာနေလေ၏မိတော်မိရှယ်များသည်ဘာထုံးကိုတကားဝမှာစီး၍တွန်းလန်မောင်းချက်ကမတက်နဲ့ဟုနှင်တယ်လို့လုပ်လေ၏မိမပြိုသည်တက်လာ၍ဘာထွန်း၏လုံးချီကိုဆွဲထားလေ၏ဘာထွန်းသည်လုံးချီမပြုတ်အောင်ပြန်၍ဆွဲရင်၎င်းကိုလက်ကဒေါသနဲ့ဒီကောင်မဘဲနဲ့ကောင်မလဲတဲရုပ်တဲ့ကောင်မပါလားလူမမာလင်းကိုမပေါင်းချင်လို့တမင်သေးချောင်းကြံတဲ့ကောင်မငါကိုလူဟုပြောကအတင်းယုံပြီးမိထဲသို့တိုးဝင်၍တွန်းလျာမိမပြိုသည်လေကား၌ရက်ကရင်ကိုထုရအမလေးလာကြပါဦးမိထဲပါပြီတေပါပြီစသဖြင့်အော်ဟိ၍နေလေ၏ထိုခိုက်တွင်လေကားပြုတ်၍ကြလေ၏မိမပြူမှာဆွေကနေခုံပြီးမျက်ပေါ်၌တည်အိတ်ကိုကန်ရဲ့ဒူးထောက်၍ကြလေ၏ကြားတော်လဲနာယာမမတိအော်ဟိကာသာနေ၏တမနစ်အတွင်းဘာထွန်ဒီတစုံတရာကိုပွေးချီကမိထဲမှခုံ၍ထွက်လာပြီးလျက်မျက်ပေါ်၌တစောင်းကြလေ၏မိမပြိုသည်ပြေး၍ဆွဲထူလေသည်ဘာထွက်လဲမိမိပွေးချီ၍လာသောအရာကိုကြည့်ကအမလေးနာမြားတွားလာဟုပြောလေ၏တေချာစွာကြည့်သောအခါမွေရအဟောင်းဒီတစ်ခုကိုဆောင်းဖြူနှင့်ထုတ်ပတ်ထားသောအထုပ်ကြီးဖြစ်သည်ကိုမြင်လေရာအားတဲလျက်ရင်ဘတ်ကိုတီးပြီးအဲ့ဒါမှခတ်တာပဲပြန်တော့မတက်နိုင်တော့ဘူးမင်းယောက်ျားရဲ့လို့အောင်မေပြီးပွေလာတာပဲဟေးဘယ်နဲ့လောက်ကြမလဲစားသဖြင့်ထိုင်လန်တကြားပြောလေ၏မိမပြိုတီက၎င်းဤစကားများကိုတတိမထားရှစ်မမီးမလောင်ဘူးလားဘယ်နာသွားလဲလာပူလာပြီဟုပြောကမိလာဝေနေတော့အိမ်နားမှာဆွဲခေါ်လေ၏ဘာထွန်းဒီက၎င်းဤမျက်နာကိုကြည့်ကဘယ်နဲ့လဲနှဲလင်သေးပြီးနင်းဘယ်နဲ့ကောင်မလဲတွားနင်းရုပ်မာတဲ့ကောင်မငါနာမကနဲ့လင်းတွတ်တော့မပူပဲနဲ့ဟုပြောကမောင်းနဲ့တွန်းဖယ်ပစ်လေ၏ထိုခိုက်တွင်ရူဘီရောက်ဝေလာကြလေ၏မဟုတ်ပါဘူးရှင်ကျမယောက်ျားမရှိပါဘူးကျမရှင်ကိုလည်းပြောတာဟဲဘာဖြစ်လို့လဲလာကျမနောက်မှပြောပြမယ်ပင်မမီးလောင်သွားတယ်လေဟုပြော၍ခေါ်၍တွားလေ၏ရောက်လာသူများသည်ကားကိုမီးနှင့်ဝဲအောင်အခြားသို့တွန်းပို့ကြပြီးမိကိုမတတ်နိုင်ပဲကြီးဝိတာနေကြရလေ၏ရေကိုလွယ်ကူစွာမရသဖြင့်တစုံတရာမတတ်နိုင်ပဲနေကြရလေသည်မိမပြိုဒီကဘာထွေးကိုစစ်ဆေးကြည့်ရာခြေများလက်များမှာမီးလောင်ရာတွေ့သဖြင့်တရီတစ်တာကိုဖွင့်ပြီးစီဝါခရီယာအစုံနဲ့အလွန်တရာကျင်လဲစွာစီးများထက်ကပတိများစီပိုက်၍ပေးကျမကဆရာဝန်မပါဟိုဘက်ချန်ကြီးချက်ကလူမမာမိမကြီးတယောက်ကိုလာပြီးကုသနေတယ်ဒီချန်နဲ့အင်ကကျမဝယ်တာမကြသေးပါဘူးအခါတိုင်းတော့လူမမာကိုကြည့်ပြီးကျမတငယ်ချင်းဆရာဝန်မတယောက်ကားနဲ့ရောက်လာတာပဲဒီတစ်ခါတော့ဘာဖြစ်လို့မပေါ်လာတယ်မသိဘူးကားနဲ့သူ့ကိုမျောရင်ရှင်ရောက်လာတာပဲကျမတယောက်ထဲနေတယ်လို့မပြောချင်လို့ကျမယောက်ျားနဲ့လို့လိန်ပြောတာပါဟုပြုံးရည်ကပြောလေလူတွေကအင်ကိုသာယူဆိုင်ဝိတ်နေကြလေရာ၎င်းတို့နေရာမှာငပြောပေများကြား၌လွတ်လပ်စွာရှိနေကြလေသည်အမလေးခုမှပဲအလုံးကြီးကြာသွားတော့တာပဲအင်မတန်ချောတဲ့ကောင်မလေးဟာဒုက္ခိတကြီးနဲ့နေရရှာပါလားလို့တွေးပြီးတနာရင်သူ့ယောက်ျားများတေးရင်ငါတော့လို့မချစ်မရဲ့မခံချိမခံတာဖြစ်နေလို့အိတ်တောင်မအိတ်နိုင်ဘူးဟုပြောလေ၏ရှင်ဟာတူလာတတိရှိတဲ့ယောက်ျားပဲဒီလိုယောက်ျားမျိုးရှားပါတယ်ဟုပြုံးဆဆနဲ့ပြောရင်စေးခွေရများကိုတရီတစ်တာ၌ထဲ့၍နေလေ၏ရှားပြီမဲ့မရှာရပါဘူးသို့တော်လဲတော်ဝစ်လုံးမို့အဖက်မတန်ထင်မှာဆိုရတာပါပဲဟုပါထုံးကပြန်၍ပြောလေ၏ဒီလိုယောက်ျားမျိုးဟာအဖိုးတန်ဖို့ရအတွက်ဝစ်လုံးဖြစ်ဖို့မလိုပါဘူးယောက်ျားမှန်လျင်အဖက်တန်ပါတယ်ယောက်ျားမမှန်သူတွေကများနေလို့ကျမယောက်ျားမယူပဲနေတာပါအခုတွေ့ပလားဟုဘာထုံးကမေးလေ၏မိမပြိုလေးသည်ခေါင်းလေးကိုငုံရင်တွေ့ရပါပြီရှင်တွေ့ရပါပြီဟုချီဖြူစွာပြန်၍ပြောလေသည်ဟုတ်ကဲ့ပါဒီဗီဒီယိုလေးထက်ကနေမစ်ဆွေငယ်ချင်းတို့လည်းဘာထွင်းရဲ့ယောက်ျားစစ်မှန်မှုကိုတွေ့ရှိကြမယ်လို့ယုံကြည်ပါတယ်ဒီဗီဒီယိုလေးထက်ကနေယောက်ျားစစ်မှန်ဆိုတာမိမိကိုကူညီပေးခဲ့သောဆရာဝန်မလေးဟာလာပတ်တင်တဲ့နေပြီးသူ့ယောက်ျားဟုပြောခဲ့သူကိုပါစောဟာတွတ်ချပါရကြောင့်ကျမကြီးချိုတဲ့သူဖြစ်နေတော့လဲအခွင့်ကောင်းမယူပဲဆရာဝန်မလေးကိုဆရာဝန်မလေးမှမသိခဲ့ပေမဲ့ဂျေဇုရှင်ကိုတလေးတစားရှိကြောင်းသိမြင်ရပါတယ်မိမိကိုကူညီပေးခဲ့သောသူအားဂျေဇုမကမ်းမဲ့
မိဘအန်ဒီရဲ့ကြားထဲကတော့ရဲစံတတိအပြည့်နဲ့ကဲတင်ဖို့ရကြိုးစားနေပုံကိုလည်းကြားသိခဲ့ရပါတယ်။ထို့အပြင်ဆရာဝန်မလေးဟာသူမရဲ့ယောက်ျားလိုပြောခဲ့တော့ကိုပါစောကိုမကဲတင်ဖို့ရပြောဆိုခဲ့ရဆရာဝန်မလေးမှာယောက်ျားမရှိမှမသိတော့မထွန်းဟာဆရာဝန်မလေးကိုလင်မိကြတဲ့ဒုက္ခရောက်တော့ထားခဲ့ပြီးတေချောင်းကြံနေသလားမိမယုတ်ဟုဆိုကဘလောက်ပဲလှပချောမောနေသူဖြစ်ပါစေအစင်းသာအဓိကမဟုတ်အချင်းသာမုံမြတ်လာတဲ့ဆိုတာကိုကောင်းကောင်းနားလည်ပြီးမိမိအနာပင်အကက်မခံပဲသူ့လင်မရှိတော့ငါစားလို့ရပြီဆိုတဲ့အောက်တန်းကျသောစိတ်မရှိတာကိုကွင်းကွင်းကွက်ကွက်တွေ့မြင်ကြရမှာဖြစ်ပါတယ်ဒီဗီဒီယိုအတန်ဖိုင်လေးကိုနားဆင်နေကြတော့ယောက်ျားလေးတိုင်းလည်းယောက်ျားစစ်ယောက်ျားမများဖြစ်ကြပြီးမိန်းကလေးတိုင်းလည်းယောက်ျားစစ်ယောက်ျားမများနဲ့စုံစည်းကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်နော်ဒီဗီဒီယိုအတန်ဖိုင်လေးကိုတခြားမိတ်ဆွေတင်ငယ်ချင်းများကိုလည်းနားဆင်ပြီးယောက်ျားစစ်ယောက်ျားများဆိုတာနားလည်းသိရှိနိုင်ဖို့ရ like and share လုပ်ပြီးဝေမျှလိုက်ကြရအောင်နော်နောက်ထပ်လည်းဒီလိုဘူးတူတရားစင်မဲ့ပုံမြင်လေးများ movie recap နဲ့တခြားသတင်းထူးတွေရှိရင်လည်းတင်ပြပေးတော့မှာမို့လို့ကျွန်တော်ရဲ့ Legend Star Facebook နဲ့ YouTube channel လေးကို follow နဲ့ subscribe လုပ်ထားကြပါနော်အားလုံးကိုကျေးဇူးတင်ပါတယ်